ရှလသဝဒုန်ကမနမပေါင်းတို့ယင်း၌ကုရမြပွဲတော်နေဖြစ်ပါれတင်တို့ရောက်စီတိုင်းကိုဖျားသခင်ကောင်းကြီးပေးပါစေလို့ဥစွာဆုတောင်းမိလိုက်ပါれညီကုံမောင်တို့အသိတော်ဤမှာကုရမြပွဲတော်ကိုတနှစ်လျင်နှစ်ကြိမ်ကျင်းပ list ရှိပါれပထမတစ်ကြိမ်ကုရမြပွဲတော်ကတော့ဂျာသာပရိနိတိကြီးမှာတခေစုရဲ့နောက်ဆုံးညသာစားပွဲဖြစ်ကျင်းပါれကုရမြပွဲတော်ဖြစ်ပြီးတော့ဒုတိယတစ်ကြိမ်ကတော့ယခုကျင်းပါれ ပုဂ္ဂိုလ်သူမှာဖျားတဆူပွဲပြီးလျင်ကျင်ပါတဲ့ပွဲဖြစ်ပါတယ်အမြင့်ဆုံးသောဖျားတော်ကယေဟံကျုပ်ဖြစ်သောဆလင်ဘရင်မယ်လခိဇေဒက်သည်မုတ်နှင့်ဇပြေကိုယူဆောင်လာ၏လို့ပထမကျမ်းစာတော်မြတ်မှာယင်းနေ့မိတ်ဆိုထားတဲ့အတိုင်းနေစဉ်မြစားပူဇော်တိုင်းမှာမယ်လခိဇေဒက်ဤသူယေဟံရှိတဲ့ဖုံတော်ကြီးများကမုတ်နှင့်ဇပြေကိုယူဆောင်ပေးပြီးတော့တန်신တော်ရှင်တော်ရဲ့တကောတော်အားဖြင့် တခေစုရဲ့အသွေးတော်နဲ့အသားတော်ဖြစ်သူပြောင်းလဲစေကဘာသာဝင်တွေကိုဝေငှကျွေးမွေးလို့ရှိပါတယ်ကုရမရကိုပင့်ယူတဲ့အခါတိုင်းမှာသတိရမဲ့အရာကတော့တခေစုရဲ့အသေးခံတော်မူခြင်းအဖြစ်ကျွန်တို့ကိုကေတင်ခြင်းပြီးခဲ့တဲ့ဆိုတဲ့အရာဖြစ်ပါတယ်ညီကောင်မောင်မပေါင်းတို့ကုရမရစကရမေတုဟာအသင်းတော်ရဲ့အထွတ်မြတ်ဖြစ်ပါတယ်ကုရမရစကရမေတုဟာကျွန်ုပ်တို့ဝိညာဉ်ရဲ့အသက်သွေးကြောဖြစ်တယ် ကိ S <S ုယ်ရ мян ဆက်ကရမဲတူဟာရှင်တို့ဘဝတက်တာရဲ့မရှိမဖြစ်လိုအပ်သောဗဟုအချက်ချာနှလုံးသားနဲ့တူပါရယ်လူတို့အူဟာဟတ်ဆိုရဲနှလုံးမရှိဘဲနဲ့အသက်မရှင်နိုင်တယ်လို့ရှင်တို့ခရိယန်ဘဝတက်တာမလည်းပဲကိုရ мян ဆက်ကရမဲတူမရှိဘဲနဲ့ရေရှည်တည်တက်ခိုင်မြဲမှုမဖြစ်နိုင်ပါဘူးကိုရ мян ဆက်ကရမဲတူကြောင့်သာယခုချိန်ဒီကက်သလစ်အသင်းတော်ကြီးဟာတလုံးတဝ ारी ရပ်တည်နိုင်ခြင်းဖြစ်တယ်ကျမ်းစာတစ်ခုတည်းကိုပဲယုံကြည်လက်ခံပြီးတော့ ကိုယ်တော်မြတ်ဆက်ကရမေတုကိုလက်မခံတဲ့အခြားသောခရစ်ယာန်များဟာသူတို့တွေဟာတလုံးတွာတွေမှရှိပဲနဲ့껙ပြားလေရှိပါတယ်ကိုတော်မြတ်ဆက်ကရမေတုကိုလက်မခံတဲ့၍ထိုခရစ်ယာန်များဟာဆက်လက်ပြီးတော့껙လွင်နေအုံးမှာဖြစ်ပါတယ်ကျမ်းစာတနေရာမှာလည်းပဲတကဲဆုရှင်မြတ်ထတ်မြောက်ပြီးခြင်းကာလပြင်းမှာတဲ့တပိတော်ကြီးများကအီမာဥယွာကိုတွားတဲ့အချိန်တော့တကဲဆုရဲ့အကြောင်းကိုတကဲဆုနဲ့တူလမ်းရှောင်ရင်လည်းပြောဆိုဆွေးနွေးနေခဲ့ကြတယ်ဒါပေမဲ့ သူတို့နဲ့တူလျှောက်လန်းနေသူဟာသူတို့ပြောနေတဲ့တက္ကေသုကိုယ်တိုင်ဖြစ်တယ်ဆိုတာသူတို့မသိခဲ့ကြပါဘူးတဲ့။တဏှာကိုရောက်တော့မှညစာစားတဲ့အချိန်တက္ကေသုကမုံ့ကိုယူပြီးတော့ကျေးဇူးတင်ရှင်းမွပြီးတော့မုံ့ကိုဖဲ့လိုက်တော့မှတပည့်တော်ကြီးများကသူတို့နဲ့တူလန်းလျှောက်ခဲ့တဲ့သူဟာအခြားသူမျိုးပဲနဲ့တက္ကေသုဖြစ်တယ်ဆိုတာသိလိုက်တဲ့အချိန်ကျမ်းစာမှာတွေ့ရှိရပါတယ်။ဒါကြောင့်ညီကွန်မောင်တို့မှာပေါန်းသူတက္ကေသုရဲ့အကြောင်းရေးသားထားတဲ့နှုတ်ကပတ်တော်ကဖတ်ကြားနေရုံနဲ့ မပြည့်စုံသေးဘူးတလုံးတွာရီလေးရှိနိုင်မှာမဟုတ်ပါဘူးတခေစုရဲ့အသွေးတော်သားတော်ဖြစ်တဲ့ကိုရမျာဆက်ကရမေတူးကိုကိုရမျာဆက်ကရမေတူးကိုပါယုံကြည်လက်ခံပြီးတော့ပြင့်ယူမှသာလျှင်ကျွန်ုပ်တို့ရဲ့ခရိယန်ဘွားသက်တာဟာတလုံးတွာရီရှိပြီးတော့ပြည့်ပြည့်စုံနေမှဖြစ်ပါရဲ့နော်ယူနီဖက်ရှူရတဲ့ဧဝံဂေလိကျမ်းစာမှာနော်တခေစုကမုံငားလုံးနဲ့ငါးနှံကောင်ကိုကျွေးဝေခြင်းအကြောင်းရမှာတခေစုကမုံကိုယူတယ်တဲ့ နောက်ကျေးဇူးတော်ကချင်းမှုနဲ့နောက်ပြီးတော့မုံကိုဖဲ့တော်မူတယ်တဲ့။နောက်ဖဲ့ပြီးတဲ့နောက်မှာပေးဝေပြီးတော့မှစားတော့စီခဲ့တယ်။တခေစုကမုံကိုယူသလိုကျွန်တော်တို့တွေလည်းပဲဖယောင်းတိုင်ထမရရှိတော်ဘဝဖယောင်းပေးထားတဲ့ဘဝကိုလက်ခံယူတတ်ရပါမယ်။မိမိရဲ့အဖြစ်ချင်တွေကိုလက်ခံယူတတ်ရမယ်။အရက်ပူတာပဲဖြစ်ဖြစ်အရက်ရှည်တာပဲဖြစ်ဖြစ်အသားမဲတာပဲဖြစ်ဖြစ်အသားဖြူနေတာပဲဖြစ်ဖြစ် ရုပ်ရီချောတာပဲဖြစ်ဖြစ်ရုပ်ဆိုးနေတာပဲဖြစ်ဖြစ်နော်စင်းရဲတဲ့ဘဝပဲဖြစ်ဖြစ်ချမ်းသာတဲ့ဘဝပဲဖြစ်ဖြစ်နော်အိမ်နောင်တဲ့ဘဝပဲဖြစ်ဖြစ်သူတော်စင်ပေါင်းဘဝကိုပဲဖြစ်ဖြစ်ကိုယ့်ရဲ့လက်ဝယ်မှာရှိနေတဲ့ဘဝကိုအရှိကိုအရှိတိုင်းလူလိုလားလားနဲ့လက်ခံနိုင်ဖို့လိုပါမယ်နော်တကဲစုကမုံကောင်ကြီးပေးပြီးတော့မှဂျေဇူးတင်ချီးမွမ်းတယ်လို့ကျွန်တော်တို့လည်းပဲဖခင်ထခင်ထံမှာ ကျေးဇူးတော်များကိုတောင်းခံပြီးတော့ရရှိတဲ့ထိုကောင်းကြီးမင်္ဂလာဂျေဇုများကိုဂျေဇုများနဲ့ကျွန်တို့တို့တွေဖခင်ကိုချီးမွမ်းရမှာဂျေဇုတင်ရမှာဖြစ်ပါရဲ့။ Now break the bread. မောင်ကိုဖဲရမှုလေတဲ့။တခေဇုကသူ့ရဲ့ခန္ဓာကိုယ်ကို Now တခေဇုကသူ့ရဲ့ခန္ဓာသူ့ရဲ့ခန္ဓာကိုယ်တော်ကိုချိုးဖဲ့ပြီးတော့မှအစာဟာရဖြစ်ကျွန်တို့တို့ကို ကြွေးမွေးတယ်လို့ကျွန်တော်တို့လည်းပဲမိမိရဲ့အတ္တတွေကိုချိုးဖဲ့ရမယ်မိမိရဲ့မာနမာနတွေကိုချိုးဖဲ့ရမယ်တော့ထို့သူမာနမာနတွေဒေါသတွေအတ္တတွေတို့ရီကိုချိုးဖဲ့ပြီးနိုင်မှသာလျှင်တခင်ခရစ်တော်ကမိန့်ကိုချိုးဖဲ့ပြီးတော့ကြွေးမွေးတယ်လို့ကျွန်တော်တို့ကလည်းချစ်ချင်းမြတ်တာတွေကိုသူတော်ရတွေချင်ပါဝေမျှနိုင်မှာဖြစ်ပါတယ် သူမသာသခင်ခရစ်တော်ကိုကျွန်ုပ်တို့အတူယူပြီးတော့မှနေထိုင်ကြင်ကြံခြင်းလို့ခေါ်ဆိုနိုင်ပါမယ်ဤကမ္ဘာမှပေါင်းလို့မင်းမြတ်သောအရာနှင့်ပေါင်းဆက်လိုက်ရင်မြင့်မြတ်ပြီးတော့မှနှိမ့်ညံ့သောအရာနှင့်ပေါင်းဆက်ခြင်းအားဖြင့်နှိမ့်ညံ့သွားစေတတ်ပါတယ်ထိုရာဟာဓမ္မတာပါပဲထိုနည်းတူစွာပဲနှိမ့်ညံ့တဲ့ကျွန်ုပ်တို့လူသားတွေကသခင်ခရစ်တော်ရဲ့ဒီသွေးတော်သားတော်ဖြစ်တဲ့ဒီကရမရစကရမန့်ဒုကိုစားသုံးလိုက်တဲ့အခါမှာ ကျွန်ုပ်တို့ရဲ့နှိမ့်ယနဲ့ဘဝကမြင့်မြတ်တဲ့ဖ یاء ရဲ့ခန္ဓာကိုအစိပ်ပိုင်းထဲမှာပါဝင်ပြီးတော့မှကျွန်တော်တို့တွေကိုယ်တိုင်းကမြင့်မြတ်လာစီတယ်ဖ یاء တကင်ရဲ့ကြီးသူတို့များနဲ့ပြည့်နဲ့လာစီပါတယ်တာကြောင့်ညီကုံမောင်မပေါင်းတို့တကဲစုကကျွန်ုပ်တို့ကိုသူ့ရဲ့ဒီသွေးတော်သားတော်ကိုကုရမြတ်စကရမေတုဖြစ်ဖန်ဆင်းပြီးတော့မှစားတောက်စရာဝิญဉာဟာရဖြစ်ပေးခြင်းဟာအမတန်မှကြီးမြတ်တဲ့ချစ်ချင်းမေတ္တာဖြစ်တော်မူတယ်ဆိုတာကိုသိမှတ်ဝန်ခံရရဲ့ ဤနေ့ကျင်းပတဲ့ဒီကုရမြတ်ပွဲတော်ကြီးကိုထိုက်တန်စွာပါဝင်ကျင်းပရင်သခင်ခရစ်တော်ကြီးရဲ့သွေးတော်သားတော်ဖြစ်တဲ့ကုရမြတ်ဆက်ကရမေတူကိုထိုက်တန်စွာပင့်ယူနိုင်အောင်ကြိုးစားတော်ကြပါစို့